ဟုတ်ကဲ့ပါလဲမော်ရမစ္စတာဘီနဲ့တူတူဖော်ဂျွန်စပေါ့စီစဉ်ကနေပြီးတော့ကြိုးစားလိုက်ပါတယ်ကျွန်တော်ကတော့ဖော်ဂျွန်စပေါ့စီစဉ်မှာဆိုရင်တော့အားသာလောကကနောက်ဆုံးရသတင်းတွေပွဲပြီးအခြေအနေတွေပွဲကြိုတုံးတဲ့အခြေအနေတွေတူလက်တလုံးမှာလှုပ်ခတ်နေတဲ့အပြောင်းအရွှေ့သတင်းများစွာကိုပရိသတ်တွေအတွက်မျှဝေတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ကတော့ဖော်ဂျွန်စပေါ့ရဲ့စီစဉ်သက်တူ
Okay. Oh.ဟဲ့ကင်းကလည်းကျွန်တော်တို့ဒါဩဂတ်စ်လ17ရက်မှာကစားမဲ့ brand phone နဲ့ premier league အဖွင့်ပွဲမတိုင်ခင်မှာဒီအပြောင်းအရွှေ့ကိုသူ့အနေနဲ့အပြီးသတ်ချင်တဲ့ဇာတ်လမ်းရှိနေတယ်ပေါ့နော်။လက်ရှိအသက်30ရွယ်ရှိဖြစ်တဲ့ Harry Kane ကတော့ကျွန်တော်တို့ဒါ Tottenham Hotspur အသင်းနဲ့တစ်နှစ်စာချုပ်သက်တမ်းကျန်ရှိသူဖြစ်ပြီးတော့မှာစာချုပ်သက်တမ်းတိုးဖို့တော့သူ့အနေနဲ့ထပ်မံပြီးတော့ဇာတ်လမ်းရှိချင်တော့မရှိတော့ဘူးပေါ့နော်။အဲ့တော့ Bayern Munich ကတော့ Harry Kane ကိုခေါ်ယူဖို့ဆိုလို့ရှိရင်ဒါနှစ်ကြိမ်တိုင်းဂျိုးပန်းခဲ့ပြီမဲ့လေ Tottenham Hotspur ဘက်ကနေပြီးတော့မှာဒါနှစ်ကြိမ်စလုံးပယ်ချသွားခဲ့တယ်။ Harry Kane အတွက်ဒီTottenham Hotspur ဘက်ကပြောရမယ်ဆိုရှင်ပေါင်တန်း100ကိုအတတင်ရရှိလိုတဲ့အနေအထားမျိုးရှိနေရပါတော့အခုကလည်းငဲတာကဒီပေါင်အားဖြင့်ဆိုတာ105တန်းဆိုပေမဲ့သူက Addon 18တန်းပါမှ Total 105တန်းဖြစ်တာဖြစ်တယ်တော့မလို့ Tottenham Hotspur ရဲ့လိုချင်တာကြတော့ကျွန်တော်တို့ဒါပေါင်တန်း100ကိုအတတင်လိုပြီးတော့မှ Addon ကိုတက်တက်ထပ်ပေါင်းပေးတဲ့ပုံစံမျိုးသွားချင်တာပေါ့အဲ့တော့ဒီကျွန်တော်တို့တုံးနှစ်သင်းရဲ့ညှိနှိုင်းမှုကအရင်ကြီးကျွန်တော်တို့ဒါကွာဟမှုမရှိတော့တဲ့အနေအထားမျိုးတော့ရောက်နေပြီပေါ့နော်အဲ့တော့ကလပ်သင်းနှစ်သင်းစလုံးကလည်းအပြောင်းအရွှေ့မပိတ်ခင်မှာ Harry Kane ရဲ့အပြောင်းအရွှေ့ကိုအဆုံးသတ်ချင်နေတယ်ပြီးတော့ Harry Kane ကိုယ်တိုင်ကလည်းဒီအပြောင်းအရွှေ့မှာဆိုလို့ရှိရင်သူကိုယ်တိုင်ကကိုပြောင်းချင်နေတဲ့အနေအထားမျိုးဖြစ်တယ်ကြောင့်မလို့ဒီအပြောင်းအရွှေ့ကဖြစ်ဖို့ရာခိုင်နှုန်းကတော်တော်လေးကိုများနေပြီးတော့ဒီမကြခင်မှာဆိုလို့ရှိရင်တော့ဒီအပြောင်းအရွှေ့ဇေယျကကပိတ်သိမ်းတော့မှဖြစ်တဲ့အတွက်မလို့ဒီတချို့အသင်းတွေတော်တော်များများကလည်းသူတို့ရဲ့ပြစ်မှတ်ကစားသမားတွေကိုပေါ့နော်ကျွန်တော်လုံးဝဒန်ဒီဖြစ်ဖို့အတွက်ကိုအပြင်းထန်လှုပ်ဆောင်နေရအောင်ကျွန်တော်တွေ့ရတယ်ပေါ့နော်ဒီအပြောင်းအရွှေ့ကလည်းမကြခင်မှာဆိုလို့ရှိရင်ကျွန်တော်ထပ်မံပြီးတော့မှထူကြရတဲ့အချက်တွေကျွန်တော်ကြားရပဲရှိပါတယ်မိုင်ဟုတ်ကဲ့ပါမင်းဆိုင်အဲ့တော့နောက်ထပ်လက်တော်မှာလှုပ်ရှားနေတဲ့အကြောင်းတစ်ခုကိုပဲတက်ဆက်ပေးပါအောင်မယ်။ဟုတ်ကဲ့။ဒါကတော့ဒါခရိုအေးရှားလူငယ်ကြဲပွဲနောက်ခံလူကဘာဒီယောပေါ့နော်။ကဘာဒီယောကိုပေါင်88တန်းနဲ့မန်ချက်စတာစီးတီးကဒါတရားဝင်ခေါ်ယူလိုက်ပြီဆိုတဲ့အကြောင်းရပါ။ဟုတ်ကဲ့ပါမိုင်။အဲ့တော့မန်ချက်စတာစီးတီးသိရဆိုရင်တော့ဒါ live six ဒါနောက်ခံလူပေါ့နော်။ကဘာဒီယောကိုပေါင်88တန်းနဲ့တရားဝင်ခေါ်ယူခဲ့ပြီးတော့ဒါစာချုပ်သက်တမ်းနေနေဆိုရင်9နှစ်ပေါ့နော်။စာချုပ်သက်တမ်းချုပ်ဆိုလိုက်တာပဲဖြစ်ပါတယ်။အဲ့တော့အသက်22နှစ်ပဲရှိသေးတဲ့ခရိုအေးရှားလူငယ်ကြဲပွဲကဘာဒီယောဆိုရင်တော့ပေါ့နော်။မန်ချက်စတာစီးတီးအသင်းမှာပေါ့ကျောင်းနံပါတ် 24 ကိုဝစ်ဆင်ပြီးတော့ကစားသွားမှာဖြစ်ပြီးတော့အခုဒီနွေရာသီကာလအတွင်းမှာပေါ့နော်ဒါကိုပါချစ်ပြီးလို့ရှိရင်မန်ချက်စတာစီးတီးအသင်းရဲ့ဒါဒုတိယမြောက်ကစားသမားခေါ်ယူမှုလည်းဖြစ်ပါတယ်အဲ့တော့ဒါကဘာဒီယောဆိုရင်တော့2022ကဘာဖလားပြိုင်ပွဲမှာဒီခရိရှားအသင်းအတွက်ပေါ့နော်ခြေစွမ်းပြကစားခဲ့တာဖြစ်ပြီးတော့အသင်းနဲ့အတူတူပေါ့နော်ဒါတတိယကြီးတစိမ့်စုကိုလည်းရရှိပိုင်ဆိုင်နိုင်ခဲ့တာဖြစ်ပါတယ်အဲ့တော့ဒါအပြင်ဒီ Leipzig ကစားသမားဘဝ200ဒီအတွင်းမှာပေါ့နော်ကဘာဒီယောကပွဲပေါင်းဒါ88ပွဲကစားခဲ့တာဖြစ်ပြီးတော့9ဂိုးသွင်းထားနိုင်ခဲ့တဲ့ဒါလူငယ်ကျယ်ပွင့်ကစားသမားလည်းဖြစ်ပါတယ်အဲဂျာမန်ဖလားကိုတော့သူအနေနဲ့ဒီ2022 2022 2023ပေါ့နော်200ဒီဇက်တိုက်ဆုတ်ခွနိုင်ခဲ့ရလည်းဖြစ်ပါတယ်အဲ့တော့မန်ချက်စတာစီးတီးအသင်းမှာရူဘင်ဒီးယက်စ်တို့နောက်ဂျွန်စတုန်းစ်တို့နောက်နာဒနကီရိုလိုမျိုးပေါ့နော်ကစားသမားတွေကစားသမားကောင်းတွေရှိနေပေမဲ့လည်းဒီထိတ်တန့်အဆင့်ပေါ့နော်ဒီနောက်ခံကစားသမားအနေနဲ့ကတော့ဒီလိုမျိုးအခုလိုမျိုးပေါ့နော်ဒါဒီရေပန်းစားနေတဲ့ကဘာဒီရောကိုပေါ့နော်ခေါ်ယူနိုင်ခဲ့တာဆိုလို့ရှိရင်တော့ဒီအသင်းရဲ့ဒီခံစစ်အတွက်ပေါ့နော်ပို့ပြီးတော့အကောင့်သွားနိုင်တဲ့အနေအထားမှာရှိပါတယ်ဟုတ်ပါတယ်မန်ချက်စတာစီးတီးအသင်းကိုပေါ့နော်ပြောင်းရွှေ့ခွင့်ရတာကကျွန်တော်နဲ့ကျွန်တော်ရဲ့မိသားစုအတွက်ပေါ့နော်တကယ်ကိုထူးခြားမှုတစ်ခုဖြစ်ပြီးတော့ပေါ့နော်ဒါဒီပြည်ကြီးဂွာဒီယိုလာနဲ့အတူတူပေါ့နော်အလုပ်လုပ်ကင်ခွင့်ရမှာကလည်းဒါကျွန်တော်အတွက်ပေါ့နော်မြုံနိုင်လောက်အောင်ကောင်းတယ်ပေါ့နော်အဲ့တော့ဒီလိုမျိုးဒီပြည်ကြီးလက်အောက်မှာပေါ့သူနေလေလို့ရတဲ့အခါမှာလည်းသူ့ရဲ့ရည်ချင်းတွေကုထပ်ပို့ပြီးတော့ဒါတိုးတက်လာပွဲရရှိရပေါ့နော်ဒါအပြင်လက်ရွေးစင်အသင်းပေါ့နော်ဒါကိုပါချစ်နဲ့တွဲဘက်ကစားခွင့်ရမှာကလည်းဒါသူ့အနေနဲ့ဒါထူးခြားပြီးတော့အံ့ဩစရာကောင်းပြီးတော့သူကဒါထိတ်တန့်အဆင့်ကစားသမားတူဖြစ်တယ်လို့မျိုး2023 2024ပေါ့နော်ရာသီအစပြီးတော့နောက်ရာသီတွေမှာတဲ့ကျွန်တော်တို့အသင်းအတွက်အောင်မြင်မှုတွေနောက်ထပ်ရယူပေးနိုင်မှုဒါမျှော်လင့်ပါတယ်ဆိုပြီးတော့သူကပြောကြားသွားခဲ့ပါတယ်
ဟုတ်ကဲ့ပါမိုင်အဲ့တော့ဒေါက်တာဒင်းလေးကိုတစ်ထပ်ပြီးတော့မှပြောပြပေးခြင်းပါတယ်ဒါကလည်းတော်လေးကိုစိတ်ဝင်စားဖို့ကောင်းပါတယ်ဗျအဲ့ဒါကတော့သူတို့ရဲ့ကစားသမားဟောင်းဖြစ်တဲ့ခရစ်စတီယာနိုရော်နယ်ဒိုကိုဒါဂုဏ်ပြုတဲ့အနေနဲ့ပေါ့နော်တတိယအင်ဂျီအသစ်မှာအဲဒီအင်ဂျီအသစ်ကိုဒါခရစ်စတီယာနိုရော်နယ်ဒိုရဲ့အမှတ်တရပုံစံမျိုးလေးနဲ့ထုတ်လုပ်လိုက်တဲ့ Sporting Liberon တင်းရဲ့အကြောင်းဖြစ်ပါတယ်အဲ့တော့ပေါ်တူဂီလည်းဖြစ်တဲ့ Sporting Liberon ကတော့သူတို့ရဲ့2023 2024ဘောလုံးရာသီအတွက်သူတို့ရဲ့တတိယအင်ဂျီအသစ်ကိုမိတ်ဆက်လိုက်တယ်ပေါ့နော်ဒါပေမဲ့အဲ့အင်ဂျီမှာဆိုလို့ရှိရင်သူတို့ရဲ့ကစားသမားဟောင်းလည်းဖြစ်တဲ့လက်ရှိကမ္ဘာအကောင်းဆုံးကစားသမားလို့လည်းပြောလို့ရတယ်ခရစ်စတီယာနိုရော်နယ်ဒိုကိုဂုဏ်ပြုတဲ့အင်ဂျီအနေနဲ့အမှတ်တရထုတ်လုပ်ခဲ့ရတယ်ဖြစ်ပါတယ်ဒါလေးကတော့ထူးခြားချက်လည်းဖြစ်ပါတယ်ဗျအဲ့တော့ Sporting ကတော့သူတို့ရဲ့ပထမ Sporting Liberon အသင်းကြီးအတွက်ဒါခရစ်စတီယာနိုရော်နယ်ဒိုရဲ့ပွဲဦးထွက်တာ20ပြည့်တဲ့အထိမ်းအမှတ်အနေနဲ့ဒီခရစ်စတီယာနိုရော်နယ်ဒိုရဲ့အမှတ်စိတ်ပါတဲ့အင်ဂျီကိုကျွန်တော်တို့ဒါထုတ်လုပ်ခဲ့တယ်။အဲ့တော့ Sporting ရဲ့တတိယအင်ဂျီအသစ်မှာဆိုလို့ရှိရင်ဝစ်ဆုံစပွန်ဆာဖြစ်တဲ့ကျွန်တော်ဒါ Nike ရဲ့ logo နေရာကိုတွေ့ရတော့မှာမဟုတ်ဘဲနဲ့အဲ့ Nike logo နေရာမှာဆိုလို့ရှိရင် CR7 ဆိုတဲ့ logo လေးကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်။အဲ့တော့အဲ့အင်ဂျီမှာတွေမဟုတ်ဘဲနဲ့ Baumi နဲ့ခြေစွပ်မှာဆိုလို့ရှိရင်လည်းဒီ CR7 ရဲ့ logo ကိုဒါထည့်သွင်းပြီးတော့မှရိုင်းနေတော့မှာဖြစ်ပါတယ်။အဲ့တော့ခရစ်စတီယာနိုရော်နယ်ဒိုရဲ့ဒါပထမဆုံး professional club ဆိုလို့ရှိရင်လည်းဒါ Sporting Liberon အသင်းပဲဖြစ်ပါတယ်။ Sionero ကတော့2002ခုနှစ်စက်တင်ဘာလ29ရက်နေ့က Braga ကို 4-2 နဲ့ရှုံးခဲ့တဲ့ပွဲစဉ်မှာဆိုလို့ရှိရင်တော့ Sporting Liberon အသင်းအတွက်ကိုဒါ professional ကမှအဖြစ်ပွဲထွက်ပြီးတော့မှကစားခဲ့တယ်။အဲ့တော့သူ့ရဲ့ဇာတိ club အတွက် Cristiano Ronaldo ကတော့32ပွဲစားပြီးတော့5ဂိုးသွင်း6ဂိုးဖန်တီးပေးခဲ့ရလည်းဖြစ်ပါတယ်။အဲ့တော့2003ခုနှစ်နွေရာသီရောက်မှာတော့ကစားသမားဘဝအစတင်အောင်မြင်ခဲ့တဲ့ Manchester United စီကိုပြောင်းရွှေ့သွားခဲ့ပါတယ်။အခုကျွန်တော်တို့ဒါ August 6ရက်နေ့ရာဆိုလို့ရှိရင်လည်း Manchester United နဲ့ရာသီကြိုးပွဲစဉ်မှာ Cristiano Ronaldo ကိုခြေစမ်းပြခဲ့တဲ့20ပြည့်တဲ့အမှတ်တရနေပဲဖြစ်ပါတယ်ဗျအဲ့တော့ပြောရမယ်ဆိုလို့ရှိရင်တကယ်ကိုဒီခရစ်စတီယာနိုရော်နယ်ဒိုအတွက်လည်းအမှတ်တရဖြစ်တယ်လို့ Sporting Liberon အနေနဲ့ကလည်းသူတို့ club ကနေထွက်ပြီးတော့အခုလက်ရှိဒီကမ္ဘာအကောင်းဆုံးနေတဲ့ကတယောက်ဖြစ်တဲ့ Great of the All Time ပေါ့နော်အားလုံးပဲခေါ်ကြတဲ့ဒါ Lionel Messi နဲ့ရေမောင်တန်းနေတဲ့ခရစ်စတီယာနိုရော်နယ်ဒိုလို့ကစားသမားမျိုးကိုသူတို့အသင်းကနေမွေးထုတ်ပေးနိုင်လိုက်တဲ့အတွက်ဂုဏ်ယူစွာနဲ့သူ့ရဲ့ဒါ professional ကစားသမားဘဝစတင်ခဲ့တဲ့20ပြည့်မှာဒါအမှတ်တရအနေနဲ့အင်ဂျီထုတ်ခဲ့တယ်ပေါ့နော်ဒါလေးကတော့ထူးခြားဖြစ်စဉ်လေးပဲဖြစ်ပါတယ်ဒါကတော့ Sporting Liberon အနေနဲ့သူတို့ရဲ့ကစားသမားဟောင်းဖြစ်တဲ့ခရစ်စတီယာနိုရော်နယ်ဒိုနဲ့ပတ်သက်ပြီးတော့မှာအမှတ်တရတတိယဂျာစီမှာထုတ်လုပ်ပေးခဲ့တာဖြစ်ပါတယ်ဗျဟုတ်ကဲ့ပါမိုင်ဟုတ်ကဲ့မင်းဆိုင်ဒီကြောင်ကလည်းတကယ်စိတ်ဝင်စားစရာကောင်းပါတယ်ဟုတ်ကဲ့ဗျနောက်ထပ်စိတ်ဝင်စားစရာကောင်းပြီးတော့လည်းဒီလိုမှလှုပ်ခတ်နေရကြတဲ့ခုလည်းတင်ဆက်ပေးပါအောင်မယ်ဟုတ်ကဲ့ဒါကတော့ဒါ Maxio ပေါ့နော်အော်တိုလက်မှတ်ထိုးခိုင်းလိုက်တဲ့အတွက်ပေါ့နော်အလုပ်ထုတ်ခံလိုက်ရတဲ့ Miami Queen ကတန်ရှင်းတူကြောင်ပြပြပေးချင်တာပါဟုတ်ကဲ့ပါအဲ့တော့ American ကိုဒါ Maxi ရောက်လာပြီးခဲ့ရပါတော့ဒါ Miami မှာဒါ Maxi နဲ့ပတ်သက်ပြီးတော့ crisis ဖြစ်နေတဲ့ကြောင်အားကြီးအများကြီးရှိရပါတော့ဒီဒီစိန်မှာလည်းတန်ရှင်းသမားတူက Maxio ပေါ့နော်အော်တိုလက်မှတ်ထိုးခိုင်းလိုက်တဲ့အတွက်ဒီသူ့ရဲ့အလုပ်ကနေပြီးတော့သူ့ကိုအလုပ်ဖြုတ်လိုက်တာပေါ့နော်အဲ့ဒါကိုခံခဲ့ရရပါတော့အဲ့တော့ဒါ Christian Salamanca လို့အမည်ရတဲ့ဒီဝန်ထမ်းတူอ่ะဆိုရင်ပေါ့เนาะအားကစားကွင်းတွေကိုဒါထိမ့်သိမ့်ပြုပြင်ပေးတယ်ကုမ္ပဏီတစ်ခုမှာအလုပ်လုပ်တယ်ဝန်ထမ်းတူဖြစ်ပါတယ်အဲ့တော့ तू อ่ะဒီ Orlando City နဲ့ကစားခဲ့တယ်ပေါ့เนาะ Inter Miami ရဲ့ပွဲမှာပေါ့เนาะတန်ရှင်းတာဝန်ယူခဲ့ရတာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာ तू อ่ะအလုပ်လုပ်နေနေဒီ Maxi နဲ့ဆုံးတွေ့ခဲ့ရရှိခဲ့ပြီးတော့ဒါသူဝစ်လာတဲ့ဒီ Argentina jersey ပေါ့เนาะဒီ Argentina jersey မှာ auto lemmet ထိုးခိုင်းခဲ့ရလဲဖြစ်ပါတယ်အဲ့တော့ဒါမဲ့လည်းဒီဝမ်းနဲ့ဆရာကောင်းတာကတော့ auto lemmet ထိုးခိုင်းလိုက်တဲ့အတွက်ကုမ္ပဏီရပေါ့เนาะသူ့ကိုအလုပ်ဖြုတ်လိုက်ပါတယ်အဲကျွန်တော်ကဒီ car parking ကအင်တာရီကိုတဲ့ဒါတန်ရှင်းလုပ်ရပါတယ်ကံကောင်းတာကဒီ Maxi စီးလာတဲ့ Tempas ကရောက်လာတဲ့အချိန်မှာပဲဟာ तू ကဒီအဲ့အဲ तू လုလုံနေတဲ့နေရာနေအပြင်ကိုပေါ့နော်ရောက်ရှိနေရဖြစ်ပြီးရောတဲ့အဲကားရဲကနေကစားသမားတွေအားလုံးထွက်လာကြရောက် तू တွေ့ရပေါ့အဲ့တော့နောက်ဆုံးတယောက်ကတော့အဲထုံးစံတိုင်း Maxi ပဲဖြစ်တယ်ပေါ့အဲ့ဒါနဲ့အဲကျွန်တော်ကပေါ့နော်ဟေးကမ္ဘာချန်ပီယံကြီးဆိုပြီးရောပေါ့နော် तू ကလှမ်းပြီးရော offer လိုက်ပါရယ်ပေါ့နော်အဲ့လို offer လိုက်တဲ့အချိန်မှာ तू ကပြမီလှည့်ကြည့်တယ်ပေါ့နော်အဲ့အချိန်မှာပဲ तू ကသူ့ရဲ့ဒီ uniform အင်ဂျီလေးကိုပေါ့နော်မှပြီးတော့ तू က uniform အင်ဂျီအောက်မှာပေါ့နော် तू ကဒီ jersey ကိုဝတ်ထားတာပေါ့နော်နောက်ထပ်မှာ Argentina အသင်းရဲ့ဒီ jersey လေးဝတ်ထားပြီးတော့အဲ့ဂျာစီပေါ်မှာဟာသူကဒီသူ့မှာမာကာလည်းအသင့်ရှိနေရပေါ့မာကာလည်းသူကဆောင်းထားပါပေါ့နော်အဲ့ကြိုးပြီးတော့သူကဒီမက်ဆီရဲ့လက်မှတ်ကိုသူကလိုလိုချင်ချင်ဖြစ်နေလို့လူမျိုးလေးလှုပ်ထားတာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့မာကာလည်းအသင့်ရှိနေတော့သူကအဲ့အချိန်မှာဒါမက်ဆီကိုဒါအော်တိုလက်မှတ်လေးထိုးခွင့်ဒါတောင်းခဲ့ရပေါ့နော်အဲ့အချိန်မှာသူ့ကိုဒါအော်တိုလက်မှတ်လေးထိုးပေးလိုက်တယ်ပေါ့အဲဒါမဲ့လည်းချက်ချင်းဆိုတော့ပဲဒါလုံခြုံရေးတွေကရောက်လာပြီးတော့ပေါ့နော်သူ့ကိုပေါ့ဆွဲထုတ်ပြီးတော့ဒါအလောက်ကနေလည်းချက်ချင်းထုတ်လိုက်ပါတယ်တဲ့အဲ့တော့ဒါမဲ့လည်းအဲ့ဒါကသူ့အနေနဲ့သူ့အတွက်တော့တန်တယ်ဆိုပြီးတော့ပေါ့နော်သူကပြောထားပါတယ်အဲ့တော့ဒါကိုတော့ဒါအာဂျင်တီးနားသတင်းစာတက်ဆောင်ပေါ့နော်သတင်းစာဆောင်မှာဒါဖော်ပြချက်ရပြောင်းပြောင်းတက်ဆက်ပေးကြတာဖြစ်ပါတယ်မိုင်ယာမီအင်ကွင်းကအလုပ်သမားတွေဟာဒီမက်ဆီယိုပေါ့နော်ဒါမနှောက်ရှက်ဖို့နဲ့ဒီ professional ဆန်ဆန်ပြုမှုလုပ်ကင်ကြဖို့အတွက်အဲဒီသတိပေးထားခင်ရတယ်ပေါ့မှားချားထားခင်ရတယ်ပေါ့နော်အဲအဲ့လိုမျိုးသတ်မှတ်ချက်လေးရှိနေတဲ့အတွက်ကြောင့်မို့လို့ဒီဝန်ထမ်းဟာဆိုရင်တော့အခုလိုမျိုးပေါ့နော်အဲလှုပ်ထုတ်ခံလိုက်ရတာပဲဖြစ်ပါတယ်မြင်ဆိုရင် alright မိုင်ယာမီမှာဆိုရင်ဒါပရိသတ်တွေတော်တော်များများကလည်း Lionel Messi ကိုစုံကျင်ကြတယ်တွေ့ကျင်ကြတယ်ဒါလက်မှတ်တွေထိုးကျင်ကြတယ်ပေါ့နော်အဲ့တော့တန်ရှင်းတယောက်ကလည်းသူ့အနေနဲ့ကတော့ဒီ Rudy ကိုတင်လည်းတိမယ်မတင်လည်းမသိဘူးပေါ့နော်ဒါပေမဲ့အဲအခုလိုမျိုးဒါညဝထင်းနေတွေ့လိုက်ရတဲ့အချိန်မှာတော့ तू ကတော့ဒါတွေ तू စဉ်းစားနိုင်တော့မှမဟုတ်တော့ဘူး तू နေသွားပြီးတော့မှလက်မှတ်ထိုးခိုင်းလိုက်တယ်ပေါ့နော်ဒါ तू တန်တယ်လို့ तू ကတော့ယူဆမှာအဲ့တော့ဘာလို့လဲတန်တယ်ပေါ့နော်ဟုတ်ကဲ့ပါမိုင်ဒါအခုဆိုလို့ရှိရင်ကျွန်တော်တို့ deadline မှာလှုပ်ခတ်လာတဲ့တောင်းရွှေ့တင်းလေးပြင်ဒါ Cristiano Ronaldo ရဲ့တင်းလေးတွေဒါ Lionel Messi နဲ့ပတ်သက်ပြီးတော့လှုပ်ခတ်လာတဲ့တင်းကြောင်းလေးလည်းပြည့်စုံမျှဝေပြီးပါပြီဆိုတော့ကျွန်တော်တို့ရဲ့အစီအစဉ်ဒါပရမဘိုင်းလေးကိုခဏလောက်အရင်လာကြပါမိုင်ဟုတ်ကဲ့မင်းဆိုင်
โอเคပါရှင်အဲ့တော့အခုဆိုလို့ရှင်เนาะလေမွန်မမနှုတ်ကဘလုံးလောကမှာရှိရပေါ့เนาะဒါတော့မှာလှုပ်ခတ်နေတဲ့အကြောင်းအရာတွေကပြည်သက်တွေစိတ်ဝင်စားနိုင်မယ့်အကြောင်းအရာလေးကိုရွေးချယ်ပြီးတော့တင်ဆက်ပေးခဲ့တာပြည်သက်တွေလည်းစနေသကြလိမ့်မယ်လို့ယုံကြည်ပါတယ်ရှင်အခုတော့လေမွန်ရဲ့ Fortune Sports ကိုခေတ္တခဏလောက်ညနာခွင့်ပြုပါရှင်ဟုတ်ကဲ့ပါစီစီကနေပြန်လည်ကြိုးစားလိုက်ပါရှင်။ဟုတ်ကဲ့ပါအဲ့တော့အခုတစ်ခါမှာတော့အင်္ဂလန်ဘောလုံးဖွဲ့ချုပ်ကနေပြီးတော့ကြီးမှုကျင်းပါတဲ့ community ရှေးရပေါ့နော်ဒါဘလူးပွဲပေါ့နော်ပွဲစဉ်နဲ့ပတ်သက်ပြီးတော့ပွဲပြီးစီနေလေးလေးကိုတုံ့သက်ပေးကြပါရှင်။ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒါအခုအပြောင်းအလဲဈေးကွက်တွေစတင်တဲ့အချိန်ကစပြီးတော့မှဘောလုံးပွဲတွေနဲ့ဝေးကွာခဲ့တဲ့ပရိသတ်တွေအတွက်တကယ်လို့ဒါပွဲကြီးပွဲကောင်းတပွဲကိုကျွန်တော်ကြီးဝင်ရခဲ့ပေါ့နော်အဲ့တော့ဒီပွဲစဉ်ကပြောရမယ်ဆိုရှင်တော်တော်လေးကိုကြီးလို့ကောင်းခဲ့တဲ့ပွဲစဉ်တွေပဲဖြစ်ခဲ့ပါတယ်အဲ့တော့ပရိသတ်တွေကိုလည်းဖြောင့်ပြေးပေးခဲ့တဲ့ပွဲစဉ်တွေလို့လည်းပြောလို့ရပါတယ်အဲ့တော့ဒီပွဲစဉ်နဲ့ပတ်သက်ပြီးတော့မှအမှန်စာပြီးတုံ့သက်ပေးပါမယ်ဟုတ်ကဲ့မေဆိုရင်အဲ့တော့ဒီပွဲစဉ်ကတော့အားလုံးပဲပေါ့နော်ဒါရင်ကိုစိတ်လို့ရှာစရာကောင်းခဲ့တယ်ပေါ့နော်ဘာပွဲကောင်းတပွဲဖြစ်ခဲ့ပါတယ်အဲ့တော့ပွဲကစားချိန်89မိနစ်ချိန်မှာဆိုရင်တော့ဒါမန်ချက်စတာစီးတီးဘက်ကပေါ့နော်ဘယ်မှာရဲ့ဒါတွင်ကိုနဲ့ပေါ့နော်ဒါတကိုးရိုက်နိုင်ခဲ့တယ်အဲ့တော့ပွဲကစားချိန်ဒါမိနစ်90ပြည့်ပြီလို့ပေါ့နော်ဒါအချိန်ပိုကန်နဲ့ဒါအချိန်ပို17မိနစ်ချိန်မှာပဲအာဆင်နယ်ဘက်ကဒါထောက်ဆက်ရေပေါ့နော်တွင်မှုနဲ့ဒါပြန်ပြီးတော့ပေါ့နော်ချိန်ပါတဲ့ဂိုးပေါ့နော်ဒါတွင်နိုင်ခဲ့တယ်ဒါအဲ့နောက်ပိုင်းဒါဒီတရေကြရတဲ့အတွက်ကြောင့်မလို့ပေါ့နော်နှစ်ဖက်တင်းကဒါပန်နဒီကန်ခဲ့ကြရပေါ့အဲ့လိုပန်နဒီကန်တဲ့ချိန်မှာတော့ဒါ၄ဂိုးတကိုးနဲ့ပေါ့နော်အာဆင်နယ်ကမန်ချက်စတာစီးတီးကိုအပြတ်သတ်နိုင်ရရှိခဲ့တာဖြစ်ပါတယ်။ဒီပွဲစဉ်ကတကယ်လို့ဒါရင်ခုန်ဆိတ်လို့ရှာစရာလည်းကောင်းတယ်လို့မျိုးအဲကစားသမားတွေအနေနဲ့ပေါ့နော်ဒီပန်နဒီရောက်မှဆိုရင်ဒီဘရိုင်းနဲ့ဒါဂိုဒရီဂီတို့ကလည်းဒီပန်နဒီရဲ့ပန်နဒီနဲ့လွဲချော်မှုတွေဖြစ်ခဲ့ကြတာတကယ်လို့အံ့ဩစရာကောင်းတဲ့အနေအထားလို့တော့ပြောလို့ရရပေါ့နော်။အာဆင်နယ်တင်းရဲ့ဒီကစားသမားတွေဖြစ်တဲ့ဒီရိုက်စ်နဲ့ပေါ့နော်ဒါတင်းမားတို့ကလည်းဒါခြေစွမ်းတော်တော်ပြနိုင်ခဲ့ပြီးတော့တင်းမားဆိုလို့ရှိရင်ပေါ့နော်ဒီပွဲမှာတော်တော်လေးအထူးကြစားခြေစွမ်းပြခဲ့တာလည်းတွေ့ရရပေါ့နော်။ဒါဟာဖက်ကတော့ဒါသူ့အနေနဲ့သားကြဖို့နည်းနည်းလိုအပ်တဲ့ဒီထားမှာရှိနေပြီးတော့အာဆင်နယ်တင်းရဆိုရင်တော့မန်ချက်စတာစီးတီးကိုဒါသူတင်ကိုတင်မလျှော့တဲ့အနေထားနဲ့ပေါ့နော်ဒါကစားနိုင်တဲ့အနေထားမှာရှိခဲ့ပြီးတော့အနိုင်ရလက်နဲ့လည်းအခုလိုမျိုးထိုက်တန်ခဲ့လို့တော့ပြောလို့ရပါတယ်ဟုတ်ပါတယ်မာဒီပွဲစဉ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါမန်ချက်စတာစီးတင်းရဲ့နီးပြပက်ဂွာရီယိုလာနဲ့အာဆင်နယ်တင်းရဲ့နီးပြမီခေးအာဒီတာတို့ရဲ့အားတိုင်မှုတွေဒီစနစ်အရရှင်ပြိုင်မှုတွေကိုကျွန်တော်တို့ဒါမြင်တွေ့ခဲ့ရတယ်ပေါ့နော်အဲ့တော့ပထမပိုင်းမိနစ်20လောက်ထိကိုမန်ချက်စတာစီးတီးအတင်းကဒါလုံးဝပက်စင်နေနဲ့ဖိပြီးတော့မှအာဆင်နယ်တင်းကိုကစားပြင်မယ်မိနစ်20ကျော်လာတဲ့နောက်ပိုင်းမှာအာဆင်နယ်တင်းရဲ့တန်ပြန်တိုက်စစ်တွေနဲ့ဒီဂိုးပေါက်ကန်သွင်းမှုတွေပေါ့နော်ဟုတ်ကဲ့ဒါတွေကိုကျွန်တော်တို့ရင်ဆိုင်လိုက်ရပြီးတဲ့နောက်မှာမက်ဆီအနေနဲ့အရင်ကြီးကျွန်တော်တို့ဒါဆွတ်ပြီးတော့မှဖိအားမပေးရဲပဲနဲ့ပြန်ပြီးတော့မှအခြေအနေကြည့်ပြီးတော့မှကစားနေရပေါ့နော်အဲ့တော့ပထမပိုင်းမိနစ်20ကနေစပြီးတော့မှ55မိနစ်အရောက်ထိကိုအာဆင်နယ်တင်းရဲ့ကစားပေါ့တအားကိုကောင်းတယ်ကျွန်တော်တို့ဒီမနစ်ကထက်ကိုတော်တော်လေးတိုးတက်လာတဲ့အနေအထားမျိုးတွေရှိရပေါ့နော်ဟုတ်ကဲ့ဂိုးသင်းမတည်ကြခဲ့တာတွေတော့ကျွန်တော်တို့တွေ့ရပေါ့နော်ဥမာကိုင်ဟာဗက်စ်ရဲ့အပိုင်ဂိုးသင်းဝင်းနှလုံးလောက်လွဲချော်ခဲ့ရတာအာဆင်နယ်တင်းအတွက်နင်းနာဖို့တော့ကောင်းတယ်ပေါ့နော်ဒါပေမဲ့အသင်းမှာအသစ်ရောက်ရှိလာတဲ့ဒီဂျူလီယန်တင်းမားနဲ့ဒက်ကလန်ရိုက်စ်တို့ကတော်တော်လေးကိုကောင်းတယ်ပေါ့နော်ဒက်ကလန်ရိုက်စ်ဆိုလို့ရှိရင်ပထမပွဲစဉ်နှစ်ပွဲမှာသူ့အနေနဲ့ဒီ DM map နေရာကနေကစားတယ်ပေါ့နော်အဲ့ဒီနေရာမှာခြေစွမ်းမပြနိုင်မဲနဲ့အခုဒီပွဲစဉ်မှာဆိုအာဒီတာအနေနဲ့သူ့ကို box to box ပုံစံထားလိုက်တဲ့အချိန်မျိုးမှာသူ free roll လို့ဖြစ်သွားပြီးတော့မှာတော်တော်လေးလွတ်လွတ်လပ်လပ်ကစားသွားတယ်ဒီပွဲစဉ်မှာဆိုလို့ရှိရင်လည်းသူ့ရဲ့ဒီဘာလုံးနိုင်လဲဆိုတော့သူပြတ်သားသွားတယ်တစ်ဖက်မှာဒါ Julian Demba ပေါ့နော်လက်ရှိဒါအာဆင်နယ်တင်းရဲ့ဒီပွဲစဉ်မှာအကောင်းဆုံးသားသမားလို့တော့ကျွန်တော်ပြောလို့ရတယ်ပေါ့နော်သူမထွက်ခင်အချိန်ထိကို Messi အနေနဲ့အဲ့ဒီ Demba ရဲ့ဘက်ကနေပြီးတော့မှာတလုံးမှပေါက်ထွက်မလာဘူးပေါ့နော်ပြီးတော့ဒီကျိုးရိုးတန်းတန်းကျွန်တော်တို့ဒီဖြတ်ကျော်တဲ့တူးချင်းဖြတ်ကျော်မှုတွေမပြောနဲ့ကျွန်တော်ဒီ cross ball တွေတောင်မှဒီတမ်းမားရဲ့ဘက်ကနေပြီးတော့မှလုံးဝမဖောက်နိုင်တော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ဒီတမ်းမားနဲ့ Declan Rice ကတော့တော်တော်လေးကိုအားရစရာကောင်းပါတယ်ပြီးတော့အလယ်မှာရှိနေဒီ Thomas Partey လို့နောက်ခံလို့ဒါ Saliva ဆိုလို့ရှိရင်လည်းဒီ Erling Haaland ကိုကျွန်တော်ဒါတောက်လျှောက်ဖိအားပေးပြီးတော့မှကတ်ထားတာတော်တော်လေးကိုအလုပ်ဖြစ်သွားတယ် Haaland အနေနဲ့ပြောရမယ်ဆိုဂိုးပေါက်ကန်သွင်းမှု Brahma Bay မှာဒါတစ်ချိန်မှမရှိဘူးပေါ့နော်ဒီဘက်မှာဆိုဒါလူစားလဲရတဲ့အထိပဲအဲ့တော့ဒုတိယပိုင်းပြန်စတဲ့အချိန်မှာတော့ Manchester City အသင်းကသူ့အနေနဲ့ဒီကစားကွက်တွေပါပြန်ပြီးတော့ပြင်လာတဲ့အခါမှာပို့ပြီးတော့မှကြည်လာခဲ့တယ်။အဲ့တော့တသင်းတဲ့အသင်းကအရင်ကြီးနေလားငါလားတိုက်နေရမျိုးမဟုတ်ဘဲနဲ့တစ်ဖက်နဲ့တစ်ဖက်ကတကယ်လို့ဒါကြားချောင်းချောင်းပြီးတော့မှဆော့ရဲပုံစံမျိုးနဲ့ဒါဆရာကြီးနှစ်သင်းတွေ့တဲ့ပုံစံမျိုးရှင်းပြနေရဖြစ်တဲ့အတွက်ကြောင့်မို့လို့ဒါနီးစနစ်အရာကြည့်ရလို့ဆိုလို့ရှိရင်တကယ်ကိုကျွန်တော်တို့ဒါကြည့်လို့ကောင်းပြီးတော့ရင်ခုန်စရာကောင်းတဲ့ပွဲစဉ်တွေပဲဖြစ်ခဲ့ပါတယ်။အဲ့တော့ Arsenal အသင်းနဲ့ Manchester City အသင်းတို့ရဲ့ community shield ပွဲစဉ်ကိုရှင်းပြခဲ့ပြီးတော့မှ Arsenal အသင်းအနေနဲ့တကယ်လို့ဒါထိုက်ထိုက်တန်တန်အနိုင်ရခဲ့တဲ့ပွဲစဉ်တွေပဲဖြစ်ခဲ့ပါတယ်။ဒီပွဲအနိုင်ရခဲ့တဲ့အတွက်ကြောင့်မို့လို့ Arsenal အသင်းအနေနဲ့ယုံကြည်မှုပို့ပြီးတော့မြင့်တက်ခဲ့ပြီးတော့မှဒါ Premier League, Champions League တကယ်ကိုစိန်ခေါ်မဲ့တိုင်ပွဲတွေအတွက်အားရင်တည်းဖြစ်လာမှာဖြစ်ပါတယ်အမကြီး။အဲ့တော့ဒါနောက်နှစ်လာမဲ့ကျွန်တော်တို့အမပြလှပြိုင်ပွဲတွေဒါ Champions League လို့ရှုံးထွက်ပြိုင်ပွဲတွေအတွက်ကတော့ဒါ Arsenal ပြည်သက်တွေကလည်းပို့ပြီးတော့မှအားရစရာကောင်းလို့မျိုးခြားအသင်းတွေအတွက်ကလည်းတကယ်ကိုရင်ခုန်ချင်စရာကောင်းတဲ့ဂျာတီတစ်ခုဖြစ်လာမှာဖြစ်ပါတယ်မိုင်ဟုတ်ကဲ့မင်းဆိုရင်အဲ့တော့အခုဆိုလို့ရှိရင်တော့ဒါလဲမွန်တို့ကလည်းတကယ်ကိုပေါ့နော်ဒါပြည့်ပြည့်စုံစုံတင်ဆက်ပေးခဲ့ပြီးဖြစ်တဲ့ကြောင့်မို့လို့ဘောလုံးသနာရှင်တွေလည်းကျေနပ်ကြလိမ့်မယ်လို့ယုံကြည်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့နောက်လဲလဲမွန်ရဲ့ဒီ Fortune Sports အစီအစဉ်မှာပေါ့နော်ဒါအခုလိုမျိုးပဲအဲတကယ်ကိုဒါလက်လုံးမှာလှုပ်ခတ်နေတဲ့အကြောင်းအရာတွေကပဲဒါပြည့်သက်တွေစိတ်ဝင်စားနိုင်မယ့်အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားအောင်ပါပဲဖြစ်ပါတယ်ရှင်အခုတော့လဲမွန်ရဲ့ Fortune Sports ကိုနောက်ဆက်ခွင့်ပြုပါရှင်
Okay, well, you better know for the sport cinema solution. Other logar and my local lare, down shit in the beans with the account, a jar in a do. Do you remember my shame and community sheet poison, blue one, but that be your map, where we don't the chedigo, pretty red meow in the Sabira. Pretty agile and attend to Jamil and Nolimi Vakamia. Now I'm a generate for the sport cinema solution. Other logar, silo chaboy, a jarigo, you don't know my pet. Celebrate some of you will pick on a bed, you need for the sport sitting on it. Who's a legend, Vakamia? You should abigail. Pretty the outing in the outlet, you two finish you by.